မြန်မာဗားရှင်းနိုင်ငံတကာမြန်မာသတင်း PMN ရဲ့စတမာလာ22ရက်နေ့အတန်ရွှေ့အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာတိဒါတွေတဲ့ကတင်းတွေတိုင်းသာတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေစီမြန်မာစံတော်ချိန်ညနေ9:15မိနစ်ကနေခရိုင်ခွဲတိလိုင်းတူ 6m 18.83m ဟတ်မှာဖမ်းယူနှာထောင်နေပါတယ်ကျွန်မအမေပါ

သတင်းတွေတွေတဲမှာတော့တော်လန်ရေးတက်ဖွဲ့တွေနဲ့မပတ်သက်ကြဖို့ကိုကချင်ပြည်နယ်စစ်ကောင်စီဥက္ကဋ္ဌဥခထိန်နယ် ਨੇ ကောင်စီအဖွဲ့ဝင်ဒေါက်တွဲဘူတို့ကပြည်နယ်အတွင်းဖိလဲ့ဆီုံပြောဆိုနေပါတယ်။ခရယာခရနီပြည်ဒီမော့ဆူမြို့နယ်အရှိတ်ချန်းကစစ်ဘေးရှောင်စခန်းတွေမှာတော့လမ်းမဆက်သွယ်ရေအခက်အခဲကြောင့်စားနိမ့်ခါပြက်လက်မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်။သတင်းလွှာတွေတဲမှာတော့တရုတ်နယ်စပ်ဘူဆဲခိုင်အတွင်းမှာစစ်ကောင်စီကတဟန်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့တက်စခန်း၃ခုကိုသိမ့်ပိုက်လိုက် ပါတယ်ချင်းကွယ်ရေးတက်ခွဲတွေမှာတော့ကျမရေးဆောင်ရှောက်မှုတွေမလုံလောက်တာကြောင့်တိဆုံမှုတွေရှိနေတယ်လို့ဆိုပါတယ်ခရနီပီပရူโซမြို့နယ်ကစစ်ပေးရှောက်အမျိုးသမီးတွေအတော့အမျိုးသမီးအဖွဲတခွဲကရက်ကန်းတင်တဲ့တခုပေးခဲ့တယ်ဆိုတာ ਨੇ မွန်ပြည်နယ်မှာလူထုနှုံုံရေးစနစ်ကိုစစ်ကောင်စီကဘယ်လိုမျိုးဖော်ဆောင်သွားဖို့ရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုလိုတရေတွေကိုကျွန်မနေအတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ စိက္ကံစီတထိန်ချုံမအောက်မှပြိမှုမကျွလွန်ကြာဖို့ပြင်လက်နက်ကင်တော်လံရဲ့အဖွဲတွင်အဆက်နွယ်ပတ်သက်မှုမလောက်ကြဖို့ကချီမီနေစိက္ကံစီဥခရဥခက်ထင်နာနဲ့ကောင်စီအဖွဲဝင်တော်တော်ပူတို့ကပြည်내တွင်လက်လက်စီယုံပြောဆိုနေကြပါတယ်ဥခက်ထင်နာနဲ့တော်တော်ပူတို့အဖွဲဟာဆက်တင်မာလ3ဘိုင်းကလေးကမိကျ ినా ပူတာအိုနဲ့ပုံပေါ်မှုနယ်တွေဘက်မှာ လေလေသွားရောက်ပြီးတော့လက်ရှိစစ်ကောင်စီကဖော်ဆောင်နေတဲ့နိုင်ငံရေးလမ်းစဉ်အတိုင်းသွားဖို့ပြည်မှုဂျူးလွန်တာတွေမလौ့ကြဖို့ NUG ပါဝင်လက်နေကြံတော်လန်နေတဲ့အဖွဲ့အစည်းတွေကိုရှောင်ရှားဖို့လိုက်လံစည်းရုံးပြောဆိုနေတယ်လို့တွစ်ဆွန်ခဲတဲ့ဒေတာခဏကပြောပါတယ် ကရာဂရီနီပီဒီမော့ဆိုမျိုးနဲ့အရှိဘတ်ချမ်းကစစ်ပေးရှောင်စကန်းတွေမှာလမ်းမဆက်တွေ့ရေအခက်အခဲကြောင့်စာနယ်ကြီးခပြက်လက်မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရပြီးစာတုံးစီအတီးကပြက်လက်မှုဖြစ်နေတယ်လို့စစ်ပေးရှောင်တွေကပြောပါတယ်အလူရှင်တွေရောက်မလာနိုင်တော့လို့ရှိတာလေးတွေကိုရအောင်စားခြိစားနေရတာတနှစ်ကျော်လောက်ရှိလာပြီလို့ဒီမော့ဆိုမျိုးနဲ့အရှိဘတ်ချမ်းကစစ်ပေးရှောင်မျိုးသမီးတယောက်ကပြောပါတယ်ပြီးခဲ့တဲ့နှစ်တွေမှာတော့စပားဆိုင်ပြိုးနိုင်ပြီးဆန်ရရှိခဲ့ပေမဲ့ဒီနှစ်မှာတော့ဒီမော့ဆိုမျိုးနဲ့အရှိဘတ်ချမ်းမှာ တဲ့ပွဲပြင်းထန်စွာဖြစ်ပွားလာခဲ့တယ်လို့တခြားနေရာတွေကိုထပ်ဆင့်တင်းဆောင်ခဲ့ရတာကြောင့်လေယာဉ်နဲ့တောင်ရလုတ်ကိုင်းနိုင်မှုမရှိတော့ဘူးလို့ဆိုပါတယ်တနင်္လာနေ့တိုင်းနေ့တကြီးကော့တောင်းမြို့နယ်မလိဝံကြီးရွာမှာဖြစ်ပွားခဲ့တဲ့နှဖက်တိုက်ပွဲကြောင့်ဒရခခံရနဲ့ချီပြီးထိုင်းနိုင်ငံဘက်ကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့ဒရခခံကတာဝန်တိုင်းကိုပြောပါတယ် ပြခဲ့တဲ့ဆက်တင်မာလ20ရည်ကမလိဝံရွာထဲကိုစစ်ကောင်စီတက်ကနေစစ်ကြောထိုးလာတဲ့အတွက်တိရကာကိုရိပ်ပူပေါင်းတပ်ဖွဲ့တွေကြောင့်တစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲကြောင့်မလိဝံရွာကတိရခာ90နိပါးဟာထိုင်းနိုင်ငံဘက်ကိုဆက်လှည့်တွင်နဲ့ချက်ချင်းဆိုလိုလိုထွက်ပြေးသိမ်းရှောင်ခေကြရပါတယ်နှစ်ဖက်တိုက်ပွဲတွင်ထိနာသွားတဲ့စစ်ကောင်စီတပ်ဟာ အင်အားထမှန်ဖြစ်တင်ပြီးခမောက်ကြီးကြီးပါတဲ့စစ်ကြောင်းထိုးလာလို့ဒရက်ခန်နေရကျော်ထိုင်းဘက်ကိုထမှန်ထွက်ပြေးနေရပါတယ်ထိုင်းဘက်ချန်းထွက်ပြေးရောက်ရှိနေတဲ့ဒရက်ခန်ပြည်သူတွေကိုထိုင်းအနာပိုင်တွေကယာယီကူညီဆောင်ရှောက်မှုတွေလှုပ်ဆောင်ပေးထားတယ်လို့လည်းဆိုပါတယ်ခုနောက်တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ချင်းည9:15မိနစ်ကနေ 9: ခွဲ85မိနစ်ကထုတ်လွှင့်သွားမှာဖြစ်ပါတယ် ခုဆက်ပြီးတော့တရင်ရွားတွေကိုတင်ဆက်ပြီးသွားမှာပါတရုတ်แหนဆက်မူဆယ်မျိုးနဲ့အတွင်းကစစ်ကောင်စီနဲ့ DNA တက်တိုးရဲ့ထိတွေ့တိုက်ပွဲကြားမှာတော့ DNA တက်စခန့်နဲ့ရအတုံးခုကိုစစ်တက်ကသိမ့်ပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်ဒါဖြင့်ဒီနေ့အချိန်ထိဆေးရည်ပြင်းထန်မှုရှိနေသေးလို့ညာမထွေရအမိတ်နဲ့အုတ်ချုပ်ရီအာနာပိုင်တွေကထုတ်ပြန်ထားပါတယ် စု <OR> ံရု <of> ံလိုက်ရတဲ့ TNLA တပ်စခန်းတွေကအေးပါပါဒလားဆိုတာနဲ့မူဆယ်မြို့နယ်အတွင်းကစစ်ရဲအခြေနေအပြည့်စုံလို့ရရှမ်းတန်တော်စင်ဝိုင်းတော်သူနန်းနန်းနောက်ကတင်ဆက်ထားပါရယ်။ရှမ်းပြည်မြောက်ပိုင်းတဲယုံနယ်ဆက်မူဆယ်ခရိုင်မူဆယ်မြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲကြားမူဆယ်မြို့နယ်ကျေးလက်ကျွာအုပ်စုနယ်အနီးပဝန်းကျင်က TNLA စခန်းတပ်ဆွဲထားတဲ့နေရာ၃နေရာကိုစီကောင်စီကတင်ပိုင်နိုင်ခဲ့တဲ့အကြောင်း သိ u ja u ု့မ ால் တိဒါကာစီရေလ िला တုံးတက်တူတူကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ PNA တက်စခန်3နှစ်ယောက်တိမ့်နေခဲ့တယ်လို့တီးရတယ်။အဲ့ဒီ3နှစ်ကလွယ်တေးမုံတောင်းချီကစကန်လွယ်လင်လင်အားစကန်နဲ့အဲ့ညီကတက်စခန်တစ်ခုပါတယ်။နှစ်ဖက်သက်တာကြဆောင်မှုတွေရောတီးရအောင်။ စစ်ကောင်စီနဲ့တအံပလောင်အမျိုးသားလူမျိုးရေးတက်မတော် TNLA တို့ထိတွေ့တိုက်ပွဲပြက်လဲပြင်းထန်လာခဲ့တာဒီကနေ့နဲ့ဆိုရင်င ਾਇ ရမြောက်ချာခဲ့ပြီဖြစ်ပါတယ်စစ်ကောင်စီဘက်ကစစ်ကူပူပေါင်းတပ်ဖွဲ့အဖြစ်တေဒအွိင်းကပြည်သူစစ်တပ်ဖွဲ့တွေဖြစ်ကြတဲ့မြို့မပြည်သူစစ်ပန်းစေးပြည်သူစစ်ပန်းစာပြည်သူစစ်တို့ကပါဝင်နေတယ်လို့လည်းတေဒခန့်တွေကနေသိရင်တိရပါတယ် မိုးစယ်မြို့နယ်အတွင်းမှာ TNLA နဲ့စစ်ကောင်စီတိုက်တို့ကြားတိုက်ပွဲဖြစ်ပွားမှုတွေကြောင်းစက်တင်ဘာလ28ရက်နေ့မှာဆေလန်ကြီးရွာအုပ်စုကမန်ကန်ရွာမှအမျိုးသမီးတဦးနဲ့ကြီးဆတ်ထိမှန်တန်ရာရခဲ့တယ်လို့16ရက်နေ့မှာလည်းကျန်းစာကြီးရွာကအမျိုးသမီး3ဦးနဲ့နေအိမ်နှလုံးစက်တင်ဘာလ20ရက်နေ့မှာစူတောင်းတောင်တောင်ပေါ်ဖျားကကျောင်းထိုင်ဆရာတော်လက်နက်ကြီးထိမှန်တန်ရာပြင်းထန်စွာရရှိခဲ့ပြီးတော့ နေအိမ်နဲ့အစားအုံတွေကလည်းလျှပ်စစ်ထိမှန်လို့ပြည့်စည်ခဲ့ရပါတယ်။အဲ့ဒီလိုလျှပ်စစ်စားရပါကွယ်မှုတွေကြောင့်တည်တတ်ခံတွေကလည်းမူဆေမျိုးပေါ်နဲ့ပန်ခမ်းကြီးရအုပ်စုတွေကိုဆစ်ဆောင်လိုက်ရတဲ့အကြောင်းဆစ်ဆောင်ကူညီပေးနေတဲ့အ junit ားတူဦးကရှမ်းစကားနဲ့အခုလိုပြောဆိုထားပါလေ။ ဘင်းနာမဲမလည်းနဲ့ကြီကြလုပ်တချို့လည်းမနေကြတဲ့ကရာရောက်လာကြတယ်လောလောဆယ်တော့စစ်ရှောင်စင်းတီးကြမတီးရသေးဘူးဘန်ကန်းပုံးကြီးเจ้าမှာတော့အယောက်30ချော်ရှိတယ်နောင်လောင်းအုပ်စုမန်နေအုပ်စုဆရက်မှာတော့250လောက်ရှိတယ် အဲ့ဒီလိုစည်ရည်ပြင်းထန်နေတဲ့မူစေမျိုးနဲ့တည်းမှာမြို့နယ်အုပ်ချုပ်ရေးမှူးကနေတဆင့်ကာဖျူလောကိုလည်းထုတ်ပြန်ထားပြီးတော့တည်ထက်ခံတွေအနေနဲ့ည7နိုင်ကနေနံနက်4နိုင်ရည်အတွင်းအပြင်းထွက်သွားလာတာတွေမပြုကြဖို့လူငောင်းဦးနဲ့အထက်စုဝေးတာတွေမပြုလုပ်ကြဖို့စားတဲ့ကန်တက်ချက်တွေပတ်ဝန်းနဲ့ထုတ်ပြန်ချက်သံကိုစက်တင်ဘာလ19ရက်နေ့ကနေရရအကန့်အသတ်မရှိထုတ်ပြန်ပြောဆိုထားတာတွေ့ရပါတယ်ရှင် ချင်းပြည်နယ်မှာစတက်ကအာနာသိမှုကိုခုခံတွန်းလှန်နေကြတဲ့ချင်းကွယ်ရီတက်ဖွဲ့ဝင်တွေဟာအဲမတကြီးဆောင်ရှားမှုကောင်းမှုစွာမရရှိတဲ့အတွက်တိုက်ဆုံမှုတွေဖြစ်ပွားနေပါတယ်ဒီအကြောင်းအပြည့်စုံကိုတော့ခေါနုတုံသတင်းဌာနက Silvercup ကတင်ပြပေးပို့ထားပါတယ် ရေဘော်ကျမကြီးဆောင်ဆောင်မှုလုံလောက်စွာမြရှိတဲ့အတွက်နောက်တက်မှတပ်ဖွဲ့ကတင်နံပေးနေတဲ့ကွန်မန်ဒိုတင်နံတည့်ရောက်နေစဉ်ရေဘော်တို့ချေဆောင်နေတယ်လို့ချင်းကာဝေးတပ်ဖွဲ့ပလက်ဝတ်မှတာဝန်ရှိသူစလိုင်းပေါ်ကပြောပါတယ်ကျွန်တော်လွန်ခဲ့တဲ့အလမှာကျွန်တော်တို့တင်နံ ကုမန်ဒိုသူပြန်အောင်ပြုလုပ်ရင်လည်းနောက်ကဲမှာဒီပေါ်နှုတ်သပေးခေရပါတယ်။ဒါအလိုမျိုးအခြေအနေတွေမှာကျွန်တော်တို့အနေနဲ့နောက်ကဲမှာရှင်ရှင် operation မလုပ်နိုင်တဲ့အခမ်းကဏ္ဍတွေရှိတယ်ပေါ့။ဘေးဟိုကအနေနဲ့မလုံလောက်ဘူးဆိုတာကတော့ခုနအစ်မပြောသလိုရှင်းဝအနေနဲ့ကတော့ကျွန်တော်အတော်တင်းရှိတဲ့ရှင်းဝနဲ့တော့ကျွန်တော်ဖူးတာမှုတွေတော့ဖြန်ယူဆိုင်းသေးတယ်။အတတ်နိုင်ဆုံးတော့ကျွန်တော်စူးစမ်းခဲ့တယ်။တော်တော်တို့မှာရှိတဲ့ရောကအခံတွေလေးပါတယ်။ကျွန်တော်ချက်ချင်း operation မလုပ်နိုင်တဲ့အပိုင်းတွေလေးခက်ခဲဖြစ်နေတော့အခုလိုနောက်ကဲမှာကျွန်တော်တို့ အရေးပေါ်အနေနဲ့နှင်းမြတ်စွာသတိထားရတာဖြစ်ပါတယ်လို र र ့ရေပေါ် slide in on 19နှစ်ကအော်ဂူလာ3ရင်းနဲ့ရေပေါ न न ် slide မောင်မောင်25နှစ်ကအော်ဂူလာ6ရင်းမှစာဆုံးနေတာဖြစ်ပြီးအစာအိမ်နဲ့ကျောက်ကပ်ရောဂါလက္ခဏာတွေတွေ့ရှိခဲ့ရတယ်လို့သူကပြောပါတယ်။ CTF ပြလက်ကဒေတာနာမှာစေးအတန်အင့်ရှိပေမဲ့ operation လုပ်နိုင်တဲ့စေရုံစည်းကဲနဲ့ဆရာဝန်မရှိတဲ့အတွက်ကြောင့်ရေပေါ်တွေအရေးပေါ်ဖြစ်လာချိန်မှာသက်ခံနေရာနဲ့ခွဲစိတ်နိုင်တဲ့စေရုံစည်းကဲနေရာကနေ့ခရီးတည်တည်ကြ မြင်တယ်လို့ slide ပေါ်ကပြောပါတယ် CDMDP ကအဆိုင်ယောကဖြစ်ပွားနေတဲ့ရေဘော်တူဦးဟာလေစကမ်းမှာလုံလောက်တဲ့စေဝါကူတာမှုအချိန်မီမရရှိမှုနဲ့ကြွင်ကျင်ကျမယေဝန်တန်းမရှိတဲ့အတွက်ကြောင့်နောက်ဆုံးမှအင်းနိချင်းနိုင်ငံဘက်ကို toByteArray ကူတာနေစဉ်စက်တင်ဘာလ16ရက်ကရုတ်တရက်တေဆုံခဲ့ရတယ်လို့အဲ့ဒီတပ်ဖွဲ့ကပြောရေးဆိုခွင့်ရှိသူ slide 9ကျုံကင်းကပြောပါတယ်အပိကတော့ကျွန်တော်တို့မှာခလို့အချက်ကခုချိန်မှာဟောန်ထန်းကောင်းပြီပေါ့ကျမယေကြမ်းချင်တဲ့လူတွေလို့ပြီးသွားလို့ရတယ်ဆိုတော့ဒီ အာနပတိပိရောပိတုအနေနဲ့လေဒီဟာကိုဥပုံပါဝင်ပြီးတော့အတူတူကကျွန်တော်တို့နဲ့ဒီတော့ထိုင်ရဲမှာအတူတူကပါဝင်နိုင်တော့ကျွန်တော်တို့ကဒီအာနိဋ္ဌဒီကိုလေအများဆုံးခြေစီပြနိုင်မယ်ဆိုတာကျွန်တော်တို့မျောလင့်နေ CDM မတူပြီးမှဂျမားရေးစောက်ချောက်မှုလုံလောက်စွာမရရှိတဲ့အတွက်အခုတည်ဆုံးမှုကလေးအောင်မြောက်ဖြစ်ပြီးအရင်ကငှက်ဖျားယောဂအပါအဝင်အခြားယောဂတွေနဲ့လေတည်ဆုံးမှုတွေခြိခဲ့ပါဗါတယ် Screeny ပြီဖရူဆိုမြို့နယ်နောက်ဘက်ချမ်းကစစ်ပေးဆောင်အမျိုးသမီးတွေတစ်ဖက်တစ်လမ်းကနေဝင်ဝင်ရရှိနိုင်ဖို့အတွက်ရိုးရွားရက်ကန် တင်နှံကိုအမျိုးသမီးအဖွဲ့အစည်းတစ်ခုကပြုလုပ်ပေးခဲ့ပါတယ်။ဒီတင်နှံကိုဗားရီရ်ချန်နယ်ကလုတ်တာလဲဘလို့အချိုးရှိမယ်လို့မျောလင့်ထားတယ်ဆိုတာကိုတော့ကနာရဝဒီတိုင်းသတင်းဌာနကမော်လေးမြာအစုစီထားပါတယ်။တင်နှံကိုတော့ Women for Women Foundation ဆိုတဲ့အဖွဲ့ကစက်တင်ဘာလဆောပိုင်းမှာပြုလုပ်ပေးခဲ့တာဖြစ်ပါတယ်။အဲဒီအဖွဲ့ကတာဝန်ရှိတဲ့မာရူစီဂျော်ကတော့ဒီတင်နှံဘာလို့ဖွင့်ရတယ်လဲဆိုတာကိုအခုလိုပြောပြပါဗျာ။ အမြတ်သူမီးတွေပေါ့နော်ဆစ်ဆောင်နေရင်လည်းဝင်ငွေရအောင်ပြီးလို့ရှိရင်တို့ရဲ့ဒီတခြားပုံတော့အမရှိသေးတဲ့အခြေချင်းတွေပေါ့အခြေချင်းဆိုတာကဘုနာမတတတဲ့ဟာလေတတောင်းအောင်ပေါ့နော်အနည်းစင်းစားတယ်ပြီးလို့ရှိသူရဲ့ဒီမိသားစုဝင်တွေမိဖို့ကြောင့်တုံးဖို့အတွက်ဝင်ငွေရအောင်ပေါ့စင်စားပြီးတော့အဲ့ဒိတင်နှောင်းဖွင့်ဖြစ်တယ်ပေါ့နော်ဖွင့်ဖြစ်တယ်ဒီရဲ့ကမ်းပေါ့နော်စက်တမန်အစောပိုင်းကစပြီးဆစ်ဆောင်မျိုးသမီးတင်နှန်းသူ၁၀ဦးကိုဆရာ၂ဦးကနေ၁၆ရကြ ပိုချတင် जा ပေးနေတာဖြစ်ပါတဲ့ရိုးရာဆောင်လွဲ့အိတ်ထမဲတပဲ့လုံးကြီးအင်ကြီးစားလုံးထိုးစားတာတွေကိုရက်လုတ်တင် जा ပေးခဲ့တယ်လို့ဆိုပါရယ်အဆိုပါပြမဆုံးကျေဖွေလိုက်တဲ့ရိုးရာရက်ကန်းတင်နှံကိုအသက်30နဲ့40ကြာဆစ်ချောင်းမျိုးသမီးဆဲဦးတက်ရောက်ပြီးစီးခဲ့ပါရယ်တင်နှံသူတွေရက်လုတ်ထားတဲ့ရိုးရာအထည်တွေကိုရက်လုတ်တဲ့မျိုးအစားအလိုက်ဈေးနှုန်းသတ်မှတ်ပြီး WWF ကနေပြန်လဲရောင်းချပေးသွားမယ်လို့လည်းဆိုပါရယ် အဲ့ရှိမှာတော့ဆက်ရှောက်သခန်းတနေရမှာဒါတင်နန်းပြုတ်လုပေးနိုင်ကြတာဖြစ်ပြီးထပ်မဖွေးလိပေးဖို့ဆက်ရှောက်မြို့သူမီးတွေကတောင်းဆိုကြတာရှိနေပါတယ်။ရေလောက်တဲ့အခါလိုအပ်တဲ့ကုံချမ်းစုတ်စုတ်လေးလေးကိုရရှိဖို့ခက်ခဲတာကြောင့်လူဦးရေအကန့်အသတ်နဲ့ခေါ်ယူတင် जा ပေးနေရတာဖြစ်တယ်လို့မဟာရစီကျော်ကပြောပါဗျ။အထောက်ကူရောများဖြစ်တယ်ပေါ့နော်။တို့တွေပြန်ရောက်ပြီပဲရတယ်ပေါ့။အရောက်ရောဝင်ငွေရမယ်။အမှအလုပ်အကైလည်းရတယ်ပေါ့နော်။ ဘရူဆိုမြူနယ်နောက်ဖက်ချံကဆက်ရှားအမျိုးသမီးတွေအတွက်တဏိုက်တပိုင်ဝင်ဝင်ရရှိအောင်ဒေတာထုတ်ကုန်တွေဖြစ်တဲ့မြေအိုးပြုတ်လုံကြီးဆက်ပြဖြောတင်낸အင်နွေမှုလုံငန်းနဲ့လဖက်ချောင်းဝင်းနဲ့ကြက်မွေးမြူရေးတဏိုက်တပိုင်ဆိုင်ပြူရေးတင်တာစားရာတွေကိုပြုတ်လုံပေးနေတာရှိနေပြီးလိုအပ်တဲ့ထောက်ပတ်တွေကို WWF ကကူညီထောက်ပတ်ပေးတယ်လို့ဆိုပါရယ်ဘရူဆိုနောက်ဖက်ချံမှာဆက်ရှားဥကြီး6000ကြော်ရှိနေပြီးတဝက်ကြော်ဟာအမျိုးသမီးတွေဖြစ်နေကြပါတယ်ဆက်ရှားကလာကြံပြေတာနဲ့အမျှ အလူရှင်ရရှိမှုနှဲပါလာတာကြောင့်စာနာရက်ခါအတွက်စိုးရင်နေရတဲ့အတွက်တနိုက်တပိုင်ဝင်ွေရရှိအောင်ဒေတာထုတ်ကုန်တွေကိုပြုတ်လို့ရောက်ချပေးနေတာဖြစ်တယ်လို့ဆိုပါတယ်။မုန်ပြင်းရဲ့အတွဲမှာရှိတဲ့ရက်ွက်ကြေးရွှာအုပ်ချုပ်ရင်မှုတွေအနေနဲ့ရက်ရွှာအေးချမ်းတာရာကြီးအတွက်ပြည်သူကိုပိုပြည့်တဲ့လုံခြုံရေးစနစ်ကိုဖော်ဆောင်ကြဖို့ပြင်းနေစက်ကောင်စီကဖိအားပေးလာပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ပြပေးဖို့ထားပါတယ်။ ကြည့်သူကိုဗဟုပုရ့တဲ့လုံညွန့်ရေးစနဲ့ဖော်ဆောင်ချဖို့စက်ကောင်စီခန့်မွန်ပြင်းနယ်ဝဥကြီးချုပ်ဦးအောင်ကြည်သိန်းကဖိအားပေးလာတာဖြစ်ပါတဲ့လက်နက်ကိုင်ထီရတိုက်ပွဲတွေဖြစ်ပွားမှုမရှိတဲ့မွန်ပြင်းနယ်ရဲ့စစ်အုပ်ချုပ်ရေးရန်လျားအကြီးမားဆုံးလယ်ပတ်ယာမလုံးမြိုင်မြို့မှာအခုရဲ့ပိုင်းအတွင်ပြည်နယ်ကောင်စီတာဝန်ရှိသူတွေကဌာနဆိုင်ရာတွေရဲကြီးအုပ်ချုပ်ရေးမှုတွေနဲ့တွေ့ဆုံပွဲမှာဖိအားပေးပြောဆိုခဲ့တာပါအဲ့ဒီတွေ့ဆုံပွဲမှာစက်ကောင်စီခန့်မွန်ပြင်းနယ်ဝဥကြီးချုပ်က ရက်ွက်ကြေးရွာအုတ်ချွေးမှုရိအနေနဲ့ရက်ရွာအေးချမ်းတာယာရင်းနဲ့ဤသူအကျိုးပြုဆောင်ရွက်ရေးလုပ်ငန်းအပြင်ဤသူကိုဘိုဘိုအကျိုးရက်လုံခြုံရေးစနစ်အဖို့ဆောင်ပေးရမယ်လို့ဖိအားပေးခဲ့တာပေါ့ဒီဖြစ်စဉ်အပေါ်မွန်ပြီတော်လန့်ရေးတဲ့ကြောခွင်ရနိုင်နဂါကစစ်ကောင်စီအနေနဲ့တိုင်းနိုင်ငံလုံးမှာစီရင်အရှုံးနှိပ်နေတာကြောင့်ရက်ရွာလုံခြုံရေးကိုကာကွယ်ဖို့အတွက်ဤသူစစ်ဖွဲ့ဖို့လှုံ့သားလို့တုံ့တပ်ပါတယ်တရားဥပဒေဆိုမှုရင်းနဲ့ချင်းချောက်ပြီးတော့ ကိုရရွာကိုဒေတာကိုကွာကိုကာ꾜ဖို့ကာ꾜တက်ပြည်သူပြည်သူ့စစ်အဖွဲ့တွေဖွဲ့ဖို့ဒါပြောတယ်လို့တော့ကျွန်တော်မြင်တယ်စာက္ကစာက ನೇ မေးကြေးရွာတချို့မှာဒီပြည်သူ့စစ်အဖွဲ့တွေကိုအောင်မြင်စွာဖွဲ့နိုင်ခဲ့ပြည်လုံးအတိုင်းအတာနေနဲ့ဒီပြည်နယ်တစ်ခုလုံးအတိုင်းအတာနေနဲ့သူတို့မလုံနိုင်တဲ့အပေါ်မှာအခုလိုဟိုတွေးဆုံဆွေးနွေးပွဲတွေလုပ်တာလို့ကျွန်တော်မြင်ပါတယ်ခင်ဗျ။ဟိုပြည်နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစိုက်ထူတထုံပြီးလင်းပေါင်းတဲ့ စီးပွားရေးနယ်ရောမှာစိညာနာရှင်စနစ်အမြင့်ပြတ်ချင်မုံကြီးလက်နက်ကင်ခုကန်တော်လန့်မှုအားကောင်းတဲ့ဒေတာတွေဖြစ်ပါတယ်။အဲဒီဒေတာတွေမှာပြည်ငြိမ်းသောစီယုံ KNU အပါဝင်လက်နက်ကင်တော်လန့်ရေးတပ်ဖွဲ့ရင်းနဲ့စစ်ကောင်စီတပ်တို့တိုက်ပွဲမချခဏဖြစ်ပွားလေးရှိပြီးစိတ်မယောရေးတဲ့မျိုးစစ်အကြကြေးဝါတို့ချုံမာလဲဂျပန်ရန်ခါမြေပြင်တိုက်ပွဲရင်းနဲ့စစ်ရင်တန်းခြုံခိုးတိုက်ခိုက်မှုတွေလည်းဖြစ်ပေါ်နေတာပါ။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။